ကျန်းခိုင်ရင်တဲ့စစ်ခေါင်းဆောင်တို့မြေခုံလှုပ်နေတဲ့တရုတ်ဖမ်းဝရန်ဆိုတဲ့ဆောင်ပါကိုဖတ်ကြားပေးသွားပါမယ်။ကြားဖြန့်ခေါ်အွန်လိုင်းအခြေပြုလိမ့်လည်မှုလုပ်ငန်းမှာပါဝင်ပတ်သက်တဲ့ဆိုတဲ့တန်တရားနဲ့ကိုကန့်ဒေတာလောက်ကင်မြို့နယ်မှာပြည်ထောင်စုကျန်းခိုင်ရင်နဲ့ဖွံ့ဖြိုးရေးပါတီဝင်လွှတ်တော်မှန်းနေချာဆောင်တက်ခေါင်းဆောင်တို့အပါအဝင်၄ဦးကိုတရုတ်အစိုးရကနိုဝင်ဘာ၁၂ရက်နေ့ကဖမ်းဝရန်ထုတ်ပြီးနောက်ပိုင်းဖမ်းဆီးခဲ့ပါတယ်။တရုတ်နိုင်ငံရှေ့ပိုင်းကျေးချမ်းပြည်နယ်ဝင်းကျိုးမြို့ရဲတပ်ဖွဲ့ရဲ့ဖမ်းဝရမ်းစေရင်မှာဆိုရင်ပြည်နယ်လွှတ်တော်အမတ်ဦးမီလျှောက်ချမ်း69နှစ်တားဖြစ်သူကုကန့်ပြည်သူစစ်ကောင်းဆောင်ဦးမီကော်ဖင်42နှစ်တမီးဖြစ်သူမီကျူးလန့်42နှစ်မြေဖြစ်သူမီကျင်ကျင်28နှစ်တို့ပါဝင်ပါတယ်၎င်းတို့ကိုဖမ်းမိရေးတရင်ပေးနိုင်ပါကတရုတ်ရွန်ငွေတသိန်းမှ5သိန်းအထိကျပ်သိန်း450မှကျပ်သိန်း2000ကျော်စုကြည်ပေးမယ်လို့လဲတရုတ်ဘက်ကကြေညာထားတယ်လို့ကာကွယ်ပေးသူများကိုပြင်းထန်သည့်တုံ့ပြန်မှုပြုလုပ်မယ်လို့လဲရာဇသံပေးထားပါတယ်တရုတ်ရဲ့ထုတ်ဖန်းဝရဟာမြန်မာစစ်တပ်အရာရှိဟောင်းများခေါင်းဆောင်တဲ့ကြက်ခိုင်ရေးပါတီနဲ့ပြည်သူစစ်များကိုထိန်ချုပ်တဲ့စစ်ခေါင်းဆောင်ပူချုပ်မူကြီးမရောက်နိုင်လို့အတွက်ခေါင်းခဲစရာဖြစ်လာပါတယ်ဖန်းဝရမှအဓိကခေါင်းဆောင်ဦးမီလျှောက်ချမ်းဟာကြားဖြန့်ပြဿနာများအတွက်တရုတ်ကလိုရှိတဲ့ဒုတိယမြောက်ကြံ့ခိုင်ရေးအမတ်ပါရင်းမတိုင်မီကကြံ့ခိုင်ပါတီဝင်2020ရွေးကောက်ပွဲအနေရကိုကန့်ကုန်းချမ်းနှင့်ရှမ်းပြည်နယ်လွှတ်တော်အမတ်ဦးမောင်မောင်ကိုတရုတ်တို့က2023အောက်တိုဘာ1ရက်နေ့ကလေးကဖမ်းဆီးထားပြီးသားပါအမတ်ဟောင်းဦးမီလျှောက်ချမ်းရဲ့တမက်ကလည်းဦးမောင်မောင်နဲ့အတူတစ်ချိန်တည်းဖမ်းခံထားရတာပါမြင့်လျှောက်ချမ်းသို့မဟုတ်မြင့်ရွှေချမ်းလိုလဲနောက်ထပ်အမည်တစ်ခုရှိတဲ့ဦးမီလျှောက်ချမ်းဟာ2020ရွေးကောက်ပွဲတော်ကကျန်းခိုင်ပါတီအမတ်ဖြစ်ရှမ်းပြည်နယ်လွှတ်တော်မှာလောက်ကိုင်းနှင့်အမတ်ဖြစ်ပြိုင်ဘက်မရှိအနိုင်ရခဲ့သူဖြစ်ခဲ့ပါတယ်။အဲနောက်ဦးမီလျှောက်ချမ်းဟာကိုကန့်အထူးကိုပိုင်အုပ်ချုပ်ခွင့်ရဒေသကိုအုပ်ချုပ်ရတဲ့ဒေသဦးစီးအဖွဲ့ရဲ့အဖွဲ့ဝင်ဖြစ်လာခဲ့ပါတယ်။တမရဦးသိန်းစိန်လက်ထက်က2017မှ2016ထိကိုကန့်ဒေတာကိုစီမံခန့်ခွဲခွင့်ရခဲ့တဲ့ဒေတာဦးစီးအဖွဲ့ကိုကိုကန့်မှာဩဇာကြီးတဲ့နေချာဆောင်တက်တဲ့ပြည်သူစစ်ခေါင်းဆောင်ဟောင်းဦးပေဆောက်ချင်းကဦးဆောင်ပါတယ်။ဦးပေဆောက်ချင်းကဥဖုံချရှင်ဦးဆောင်တဲ့ကိုကန့်တက်ကိုမြန်မာစစ်တပ်နဲ့အတူလက်တွဲတိုက်ခိုက်ပြီးနောက်သူ့တပ်များကို2009ဒီဇင်ဘာမှာမြန်မာစစ်တပ်ရဲ့အမှတ်13306နေမြေခံနေချာဆောင်တက်ဖြစ်ပြောင်းလဲဖွဲ့စည်းပြီးတော့ကိုကန့်ဒေတာကိုအပိုင်စားရခဲ့ပါတယ်။တကယ်တော့ဦးမီလျှောက်ချမ်းဟာဦးပေဆောက်ချင်းရဲ့အားအကိုရာဆုံးသောလက်ယုံတက်မှုများထဲမှတဦးလည်းဖြစ်ပါတယ်။ပထမချိန်လွှတ်တော်တက်တန်းပြီးဆုံးချိန်မှာဦးပေဆောက်ချင်းနဲ့ဦးမီလျှောက်ချမ်းတို့ဆရာတပည့်နှစ်ဦးစလုံးလွှတ်တော်နိုင်ငံရေးမှအနားယူခဲ့ကြပြီးဒုတိယမျိုးဆက်သားသမီးများကိုကိုကန့်ဒေတာအတွင်စည်ရင်နဲ့နိုင်ငံရေးကောင်းဆောင်များဖြစ်ဆင်တင်ခဲ့ပါတယ်။တချိန်ကလက်နက်ကင်တက်လက်ဝဲရှိခဲ့တဲ့ဦးမီလျှောက်ချမ်းဟာနိုင်ငံရေးအာဏာစွန့်ခွာရချိန်မှာတော့အသက်42နှစ်အရွယ်သားဖြစ်သူဦးမီကော်ဖင်ကိုနေချဆောင်တက်တဲ့ထည့်သွင်းထားခဲ့ပါတယ်။တရရင်ဖန်းဝရန်မထုတ်သေးပေမဲ့ဦးမီလျှောက်ချမ်းရဲ့နောက်ထပ်သားတဦးဖြစ်တဲ့ဦးမီကိုအန်မင်းကိုအန်ကိုလည်းတရုတ်ဘက်ကအလိုရှိနေရလို့တရုတ်သတင်းများနဲ့ဒေတာရင်းသတင်းရင်းမြစ်ထံမှသိရပါတယ်။မီကိုအန်ဟာစစ်ကောင်စီပြည်ထဲဝင်ကြီးဌာနအောက်ရှိကိုကန့်ဒေတာဆိုင်ရာရဲတပ်ဖွဲ့မှခြေသုံးပွဲအဆင့်ရှိတူရဲမှုလည်းဖြစ်ပါတယ်။ကြားဖြင့်လုပ်ငန်းများနဲ့ပတ်သက်ပြီးလက်ရှိအချိန်မှာတရုတ်နိုင်ငံအတွင်းလူပြောများတဲ့ဖြစ်ရပ်က2020အဖြစ်ပြက်လို့တင်စားကြတဲ့လောက်ကင်မြို့ထဲမှာ2023အောက်တိုဘာ20ရက်နေ့ကတရုတ်လူမျိုးများတပ်ဖြတ်ခံခဲ့ရတဲ့ဆိုတဲ့ကိစ္စပါ။အရေးအတွက်ဘလောက်တပ်ဖြတ်ခံခဲ့ရတယ်ဆိုတာကိုတိတိကျကျမသိရသေးပေမဲ့လောက်ကင်ကိုလူကုန်ကူးခံရသူအယောင်ဆောင်ကကြားဖြတ်အကြောင်းလာရောက်စုံစမ်းတဲ့တရုတ်ထောက်လှမ်းရေးအရာရှိအနည်းဆုံး2ဦးမှအများဆုံး5ဦးအထိတက်ဖြတ်ခံခဲ့ရတယ်လို့တရုတ်သတင်းများကရေးသားကြပါတယ်စစ်ကောင်စီကြောထောက်နှောက်ခံပေးထားတဲ့သတင်းဌာနတစ်ခုကလည်းစစ်ကောင်စီသတင်းရင်းမြစ်များကိုကိုးကားပြီးတရုတ်အစိုးရကလွှတ်လိုက်သူတချို့တွေလောက်ကင်မှာအသက်ခံရတဲ့သတင်းမှန်ကန်တယ်လို့ဆိုပါတယ်အနည်းဆုံးတရုတ်ရဲတအူနဲ့တရုတ်နိုင်ငံသားတချို့တို့ဟာအဲ့ဒီအောက်တိုဘာ20ရက်နေ့ကတပ်ဖြတ်ခံခဲ့ရတယ်လို့ဆိုပါတယ်။အဲ့ဒီအဖြစ်ပျက်ကိုစုံစမ်းစစ်ဆေးပေးဖို့ကိုကန့်ဒေတာနဲ့ကလည်းတရုတ်ယူနန်ပြည်နယ်လင်ချာနိုင်ငံခြားရေးရုံးက2023အောက်တိုဘာ21ရက်မှာစစ်ကောင်စီခန့်ကိုကန့်အုပ်ချုပ်ရဲ့အဖွဲ့ထံစာပို့ခဲ့ပါတယ်။
မြန်မာနိုင်ငံသတင်းဌာနကနေရရှိထားတဲ့အကြောင်းကြားစာအရလောက်ကမ်းမျိုးတွင်ပြစ်ခတ်မှုကြောင့်တရုတ်နိုင်ငံသားများတည်ကြည်ဒဏ်ရာရတယ်လို့သတင်းရထားပြီးဖြေရှင်းချက်ပေးဖို့ရေးသားထားတယ်လို့ဆိုပါတယ်။ တရုတ်ဘက်ကတောင်းဆိုမှုမှာအဖြစ်ရဲ့အတွက်ဦးမီရှောက်ချန်းကိုစုံစမ်းစစ်ဆေးပေးဖို့လဲပါရှိနေပါတယ်။တရုတ်ဘက်ကအစပိုင်းမှာအပြည့်တနာကိုတူတူတိတ်တိတ်ဖြည့်ရှင်းဖို့စူးစမ်းခဲ့ပေမဲ့လည်းနောက်ဆုံးမှလူသိရှင်ကြားဖမ်းဝရမ်းပါဆင်ထုတ်ပြီးဖြည့်ရှင်းဖို့တောင်းဆိုလာရတဲ့အထိအခြေအနေရှုပ်သွားခဲ့ရတာပါ။အစင်အလာရကြန့်ခိုင်ပါတီနဲ့စေအုပ်စုကိုတစ္ဆာခံခဲ့ကြတဲ့ကိ